ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးသုံးနှစ်ပြည့်မွေးနေ့အခမ်းအနားကိုဒီနေ့ဖေဖော်ဝါရီ25ရက်မှာကျင်းပခဲ့တယ်လို့ MDY PDF ကသတင်းထုတ်ပြန်ပါတယ်။ဆရာနာသိမ်းမှုစန့်ကျင်ကြောင်းအကြမ်းမဖက်အာဏာဖီဆန်တဲ့နီလန်နဲ့တော်လှန်ခဲ့ကြတဲ့ပြည်သူလူထုကိုစိုးစုကအကြမ်းဖက်ဖြိုခွင်းတပ်ဖြတ်မှုတွေလှုံ့ဆော်လာချိန်တော်လှန်ရေးအင်အားစုတွေအနေနဲ့လက်နက်ကင်တော်လှန်မှုဆုံးဖြတ်ခဲ့ကြပြီးအဲ့ဒီလိုဆုံးဖြတ်ချက်ချမှတ်အတည်ပြုခဲ့တဲ့နေ့ကိုတပ်ဖွဲ့ရဲ့မွေးနေ့အဖြစ်သတ်မှတ်ခဲ့တာလို့လည်း MDY PDA ရဲ့ပြောရေးဆိုခွင့်ရှိသူကုဩစမွန်ကရှင်းပြပါဗျ။ကျွန်တော်ဒီ2021ခုနှစ်ဖေဖော်ဝါရီ25ရက်နေ့မှာပေါ့နော်။ကျွန်တော်ဒီတပိတ်တိုက်ပွဲတွေအပြင်ဒီလက်နက်ကင်တော်လှန်ရေးကိုကျွန်တော်စလုပ်တင်ပြီးဆိုပြီးတော့ဒီဆုံးဖြတ်ချက်ချခဲ့တဲ့နေ့ဖြစ်တယ်ပေါ့နော်ဒီနေ့ကိုပဲကျွန်တော်တို့ကဒီပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့တပ်ဖွဲ့မွေးနေ့အဖြစ်ကျွန်တော်တို့သတ်မှတ်တာဖြစ်ပါတယ်ဒီနေ့ဆိုရင်ကျွန်တော်တို့သုံးနှစ်ပြည့်တပ်ဖွဲ့မွေးနေ့ဖြစ်တယ်ပေါ့နော်ကျွန်တော်ဒီသုံးနှစ်ပြည့်မွေးနေ့ကနေစပြီးတော့ကျွန်တော်တို့ဒီရှေ့လျှောက်ကိုကျွန်တော်တို့ဒီဆက်အနာရှင်ဒီပြုတ်ကျသွားတဲ့အထိကျွန်တော်တို့ဒီဇိုင်းမမတ်အစစ်အစင်ရေးတွေအချိန်မြင့်ပြီးတော့တပ်ဖွဲ့ဝင်တို့ဆောင်တော့ကိုကျွန်တော်တို့စူးစမ်းနေပါလိမ့်ရမယ်။ဒီနေ့တပ်ဖွဲ့ရဲ့သုံးနှစ်ပြည့်မွေးနေ့ကိုထိမ့်ချုပ်စူးမိုးနေမြေတနေရာမှာကျင်းပခဲ့တယ်လို့လည်းဆိုပါရယ်။ MDY PDF အနေနဲ့ဆက်လက်ပြီးတော့လည်းစစ်စင်ရေးတွေအချိန်မြင့်ကစာနာရှင်ပြုတ်ကြတဲ့အထိတိုက်ပွဲဝင်မယ်လို့လည်း MDY PDF ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကပြောပါရယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကိုတရင်တမအဖြစ်ဖွဲ့စည်းဖို့2021ဇူလိုင်လမှာတန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNNA နယ်မြေမှာလေ့ကျင့်စုဖွဲ့မှုတွေစတင်ခဲ့ပြီး2022ဖေဖော်ဝါရီ14ရက်မှာပထမဆုံးထိုးစစ်ကိုစတင်ဆင်နွှဲနိုင်ခဲ့တယ်လို့လည်း MDY PDF ကထုတ်ပြန်ပါတယ်သုံးနှစ်တာတော်လှန်ရေးကာလအတွင်းမြို့ပြမရှင်468ကျိန်တိုက်ပွဲကြီး38ကျိန်နဲ့တိုက်ပွဲငယ်54ကျိန်ကိုတိုက်ခိုက်ဆင်နွှဲနိုင်ခဲ့တယ်လို့လည်း MDY PDF ကဆိုပါတယ်။ MDY PDF ရဲ့တိုက်ပွဲတွေအနက်အထင်ကရအနေနဲ့ရှမ်းပြည်မြောက်ပိုင်းနောင်ချိုမြို့နယ်တန်ဖိုကျေးရွာစကန်းသိန်းတိုက်ပွဲမှာစစ်အုပ်စုရဲ့ဒါကာစမှုအဆင့်ရှိတဲ့ဒုတိယဗိုလ်မှူးကြီးတပ်အောင်ကိုတုတ်ပန်းအဖြစ်ဖမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်။ငင်းကျန်းစွာဆန္ဒပြနေကြတဲ့ကျမတို့လူငယ်တချို့ဟာစစ်ကောင်စီရဲ့မတရားဖိနှိပ်ချုပ်ချယ်မှုအပေါ်လက်မခံနိုင်ကြတဲ့အစုံ2021ဖေဖော်ဝါရီ25ရက်မှာလက်နက်ကင်တော်လှန်ရေးစတင်မှုဆုံးဖြတ်ခဲ့ကြပါတယ်။သုံးနှစ်တာကာလအတွင်းမြင့်မြတ်စွာအသက်ပေးလူသွားကြတဲ့အာဇာနည်စစ်သည်အပေါင်းကိုလည်းအစဉ်အောက်မိတ်ဦးညွန့်လျဲလို့ MDY PDF တပ်ဖွဲ့ရဲ့သုံးနှစ်ပြည့်မွေးနေ့မှတ်တမ်းရုပ်သံကိုလည်းထုတ်ပြန်ထားပါတယ်။